나빠 너? 여 까오 나 싸미야오 마음 삼아 마음 ကိုယ်မောင်လေးလိုပဲဖြစ်နေရောအားလုံးကယဉ်ယဉ်နေနေချစ်ချစ်ခင်ခင်ပဲသွားကြတယ်ဟုတ်ကဲ့မိုင်တောင်းလို့ပါလို့ဆိုလဲကို့အမလေးလိုပဲဟိုးယဉ်နေရမြေဘူးသူဟိုးမော်တော့ပေါ်ရတယ်အတွေ့မှုနေတာဆိုတော့လေဆိုအားလုံးချစ်ချစ်ခင်ခင်လေးနဲ့ပျော်ပြရန်ကောင်းခဲ့တယ်အဲတကယ်စတော့ပြီးတော့တကယ်ဒီကိုမောင်ကယဉ်နေလို့ဖြစ်ခဲ့ပါတယ်